Nippon Nangama, Lame Nuema Jain, Jimpame, Miss Heritage World 2015 time wear to it. Yamanang and Kozabu Toyo Shim time wood to it. Aslame, Toyuba Taku, 2 year at the Saturnity, Muni Pete, April Tonyanima, Yuche like Bare, Manika Tarafusu Yagere, Sayan Kitia, Toyuba Taku, Pelu Kunimale. Miss Heritage Memorial 2014 Aslame Lepche, Tarafusu Le Jagadu, Aslame Slayan Chiga. Soju Bataku Nangan Kuzabu Toyo Shim Tambu Tarapu Lebiama Chippi Tugu Jwicheraha Where to it on Le Shippi Ascendi Chini to Mubalu National Director Dolanu Chonga Piovare Soju Bataka Natal Sunday Mysterism Time Wema Top 5 Saying Wing at the Lu Sweepo Nano Time Wema Le Su Yage du Balu Subare Namate Chega Lanu Tugu Natal ဆက်နှစ်ဖြစ်နေတဲ့အတွက်ရှင်မစ္စတူရီဇင်ပြိုင်ပွဲပေါ့နော်အဲ့ဒါကိုလာလို့သွားကြည့်တဲ့အချိန်မှာအချောယူပါတက်ကtop 5တဲ့ဝင်ခဲ့တယ်ဒီအပြင်ရွှေဘိုးနန်းတော်ပွဲမှာလည်းသူကတရဖို့ဆိုရရှိခဲ့တယ်ရှင်အဲ့ခါကျတော့သူပြိုင်ပွဲအနေနဲ့ပတ်သက်လို့ရှင်သူအတွေ့အကြုံရတဲ့အစင်မကြောက်ဘူးဒီတူရီဇင်နဲ့ပတ်သက်ပြီးလေ့လာနေတဲ့ကလေးတယောက်ပါအဲ့ခါကျတော့ပေါ့နော်အစအစအရာရောလာလ
ကျွန်တော်လမ်းဆောက်ဆရာမလို့တာကြောင့်မြမယင်ချင်းမှုနဲ့ကိုက်ညီပြီးစာဖတ်ဝါဒနာပါသူတွေအတွက်တင့်တော်တဲ့ဘွဲတစ်ခုပါလို့ဆိုပါရယ်။ကျောင်းပညာရေးတဖက်နဲ့မှပြိုင်ဝဲတွေအများကြီးမပြိုင်ဖြစ်ခဲ့ပေမဲ့သူ့မှာတော့ပြိုင်ဝဲနှစ်ခုအတွေ့အကြုံရှိသလိုအမှုပညာနဲ့ပတ်သက်တဲ့အခွင့်အရေးတွေကိုရရင်ရသလိုလှုပ်သွားမှာဖြစ်တဲ့အကြောင်းလူမှုဆက်ဆံရေးနဲ့ပတ်သက်ပြီးတော့လေလ
Miss Heritage Myanmar 2015အတွက်တရဖူလွှဲပေးရမယ်ပွဲဖြစ်လို့မြမကွန်စားပြုဝင်အောင်ရှင်ပြိုင်မဲ့ချောယူပါတဲ့အတွက်ဝန်တာရဲလို့ဆိုလာသူကအစလမဲ့အစလရင်ကြည်ပါဘယ်နေ့မှာဘာလို့ရမယ်ဆိုတဲ့အစီအစဉ်မရှိဘဲရုပ်ရည်ကြီးဝင်ပြိုင်ခဲ့ရလို့အပင်ပန်းလဲခံရတာကြောင့်အတွေ့အကြုံတွေကိုဝင်မျှတဲ့အခါပြန်ပြီးစိတ်လှုပ်ရှားရပါတယ်လို့ဆိုပါတယ် ညီမတို့မြန်မာပြည်ကကိုစားပြုနောက်တယောက်တက်ပြီးပြိုင်ခဲ့ရလို့အပင်ပန်းလဲခံရတာကြောင့်အတွေ့အကြုံတွေကိုဝင်မျှတဲ့အခါပြန်ပြီးစိတ်လှုပ်ရှားရပါတယ်လို့ဆိုပါတယ်ညီမတို့မြန်မာပြည်ကကိုစားပြုနောက်တယောက်တက်ပြီးပြိုင်ခဲ့ရလို့အပင်ပန်းလဲခံရတာကြောင့်အတွေ့အကြုံတွေကိုဝင်မျှတဲ့အခါပြန်ပြီးစိတ်လှုပ်ရှားရပါတယ်လို့ဆိုပါတယ်ညီမတို့မြန်မာပြည်ကကိုစားပြုနောက်တယောက်တက်ပြီးပြိုင်ခဲ့